ဒါတော့ဒီဘက်ကပြန်လွှားပြဟိုကဖိုးပြေးစပိတ်နှစ်ဖက်ယူထုတ်เนาะအစုံစပိတ်နှစ်ဖက်ယူထုတ်အစုံကြော်ဗျဝမ်းလက်ပါဖိုးပြစ်တက်မှတ်ပါပြန်လို့အမှတ်မရပါသေးဘူးအမှတ်မရသေးပါဘူးဖိုးပြစ်စားပြီးဝေးပါနော်လက်ဝမ်းပါဝမ်းလက်ပါโคปี้ซาบิบาดูละบาโคปี้2หมัดบาเปลี่ยนรออ่ําไม่ได้บ่าวป้ายเนี่ย5ใบชิเปียเนาะလက်တူပါပြန်လာစပစ်ပါ1 2ပါပြန်လာအမှတ်စရရင်တော့1 2ပါวันมาพบเยอะมากแต่ว่าเนาะ3วันมาอะไรโฟวันมาพบเยอะมากแต่พี่เนาะ4วันมาไฟ1มาพอพี่หมัดตับพี่เนาะ5 1มาเปลี่ยนลัวก็พญา2 3ไหนหมอบ่าวกูမျိုးไม่နိုင်ไอ้ด่าเนี่ยตรุ6 6สักขั้นเลยจ้ะเนาะพอพี่เนี่ยโหบัดดีกว่า1 5บาเปลี่ยนลัว2 5บาเปลี่ยนลัวซะไปปอกไว้เนาะ2 5บาအစားပြီးထပ်ပေါက်ပါမယ်နော်3 5ပါ3 5ပါโฟไพ่บาเปลี่ยนล้อซะไปทับปอกไว้เลยเนาะโฟไพ่บาพูเปียก้าวไล่ล่ะซะไปโหดพูเปียก้าวมาเลยไฟอ๋ออ่ําตู่บาบาพี่มาปั่นนูมาเนี่ยต้องจีบ้วยเปลี่ยนไม่ได้อูล่ะจีบ้วยเตะไม่ขัดตาบ่ะเนาะကောင်းပါလေဖိုးပြေးစပိတ်စစ်ဖိုက်ပါဖိုးပြေးအမှတ်တက်ပြီနော်စစ်ဖိုက်ပါမင်းရွှေသွေးမထွက်သေးပါဘူးနော်ငပိုင်တို့ကောင်းပါလေဖိုးပြေးစပိတ်7ဖိုက်ပါလုံးဝစကင်းနဲ့သွားတော့နော်ဖိုးပြေးတော်တော်ကြီးကိုကွန်ထရိုးလ်ပြီးပါတယ်တော်တော်ညက်တဲ့ပုံစံမှာရှိရနော်ဖိုးပြေးလေကောင်းပါလေ7ဖိုက်ပါဖိုက် 7 ပါပြန်လောငါမတ်ဖိုးပြေး9မတ်ပါ
7 5ပါပြန်တော့လည်းလုံးဝဖိုးပြစောင့်နေနေရောမာယာနဲ့တိုက်တယ်ဖြစ်သွားရောကွတ်တီပဲပြန်တော့ဖိုးပြလည်းရက်ဆောင်7 5ပါA5 ပါဖိုးပြေးအိတ်ရပါရင်တော့ A5 ပါမနေ့ကចောင်းတိုက်ဘရော့အထိတိုင်းပါလားဆိုမချိပါဘူးဗျเนาะA5 ပါဟုတ်တယ်ဖိုးပြေးဆရာကြနေဟုတ်တယ်ခလေးရဲ့စူးစားတဲ့ပုံနဲ့စူးစားတယ်ဗျเนาะထားရဲ့ဆာ 5A ပါပြန်လာစပစ်ပါ 6A ပါပြန်လာစပစ်နှလုံးပေါက်သွားရင်တော့ line ပေါ်မှာseven eight ပါပြန်တော့အမှတ်တက်ပြီနော် seven eight ပါ seven eight ပါ eight seven ပါ7 8ပါ8 7ပါ7 8ပါဘောကွမဘသူခတ်နေရတယ်ဆိုဟိုကွမလည်းကစားသမိုက်ခတ်နေရပါတော့9 7မှာဖိုးပြေးမှတ်တက်ပြီနော် 9 7မှာကောင်းပါတယ်ဖိုးပြစပဲเนาะအရှိကိုဖြုတ်ချင်းလေးထိုးရတယ်ကျွန်တော်ထင်တာအနောက်ကိုထိုးမအောင်မဖြစ်ဘူးလက်7မှာလက်7မှာဖိုးပြစပဲဒီကောင်းတယ်ဗျနောက်ဆုံးပြန်လာပဲစားသွားမယ်ထင်တယ်ဟုတ်ကဲ့စောင့်ကြည့်ရမယ်ဗျာเนาะအခုကလက်ဖိုးပြလက်ပါပြန်လာ7မှာseven လက်ပါလက် seven မှာဖိုးပြေး seven ပြန်လောခုနမှတ်ပါเดบ้า7มาก้าวมาเลยเนาะพูพี่ดีลงอ่ะลงอ่ะฉีบยาเล่นเนี่ยถอดพี่แล้วเปลี่ยนมาพี่แล้วเปลี่ยนตัดว่ะตลอดก้าวมาเลยพูพี่นี่เนาะดีลงอ่ะ11 7มาเอ้ยโอเคพูพี่ซะไปกลิ่นไหนเนี่ยโอเคตลอดกลิ่นเลยครับดู7มาพูพี่อ่ําตัดพี่เนาะพูพี่ตลอดก้าวเลยครับเนาะสเกลดิเอาไปนี่เจอโดนนายเลยครับคลี
တော်တော်လေ့ကျင့်ထားပုံရပါတော့ဖူးပြေကောင်းပါတယ်နေ့စဉ်ကောင်းပါတယ်ဖူးပြေရှေ့ကွင်းနဲ့တက်သွားတော့37မှာဖူးပြေတော်တော်ကျိုးကြပဲနော်37မှာဟုတ်7မှာဖို့ပြေဟုတ်7မှာဖို့ပြေဟုတ်ပါပြန်လောက်7မှာဆယ်ဘဟုတ်ပါကောင်းပါတော့ပြန်လောက်ရဒီလုံးကိုလိုက်သွားတာတော်တော်ကောင်းပါတယ်ဝီးရเซเว่นဟုတ်ပါဟုတ်เซเว่นမှာဖိုးပြေးစားဖြစ်ပါเซเว่นဟုတ်ပါပြန်လောเซเว่นမှာဖိုးပြေးဟုတ်ပါเอ้ยဟုတ်ပါเอ้ยဟုတ်ဟုတ်เอ้ยပါဖိုးပြေးကိုနိုင်မှုမလွယ်ဘူးဟုတ်တယ်ဗျ AI ဂီတာကြီးဖိုးပြေးရအောက်ပိုင်းနေနိုင်တယ်ဗျာနော်ဟုတ်အေးဟုတ်နိုင်ပါ point 8ပါဖို့ပြေးဒိန်းကြမဲ့ရောက်ရင်တော့ point 8ဖြစ်သွားပြီကိန်းစားအိပ်ပါ15မှတ်10မှတ်နဲ့ဖိုးပြေပြန်လောက်နိုင်ွားရယ်နော်ကျေးဇူးတင်ပါတယ်ဖိုးပြေလေးတော်တော်ကောင်းတယ်ဗျာနော်ဒီကလေး